ကျွန်တော်တို့ရဲ့ရှာနေကိုကြေးကျူးအပ်နေကြတဲ့ပြည်သူများမင်းတင်ဆိုတဲ့လူကဘလောက်ထိများပြောနေသလဲဆိုလို့ရှိရင်ကံဘလူကတဲ့နောက်ဆုံးမိနစ်စာတဲ့အမေတဲ့တာကြောင်းသွားတော့မင်းတော့တဲ့ထမင်းချန်ကလေးတခဲကြံတာစသွားလိုက်တော့တာတဲ့တာကြောင်းသွားတော့မင်းတော့တဲ့ဖာရီချောက်ရင်းနေလဲပေါက်ထိပေါက်ချာနေကြလားအခုဒီကြံကာလအဲကြောင်းနေကြောင်းသွားတော့မင်းဆိုဒီချိန်ကြီးမှာဘယ်ရမဲကြောင်းဖွင့်လဲတော့မသိဘူးကြလားစတဲ့တဲ့စက်တင်နာပြလာကြလားမင်းတင်မင်းတင်မင်းတင်ဆိုတာဘယ်လိုလူလဲဆိုတာခင်ဗျားတို့သိတယ်မင်းတင်ဆိုတာမင်းတင်ဆိုတာဒါကနိုင်ငံကြီးလှုပ်ရှားနေတဲ့ကောင်လေးကြလားခုနထွန်းအောင်ကျော်တို့မင်းတင်လို့ဆိုတာကြလားကံဘလူကနောက်ဆုံးမိနစ်စာတဲ့အမေတာကြောင်းသွားတော့မယ်နော်တဲ့ထမင်းချန်ခဲလေးတခဲကြံတာစသားလိုက်နော်တာတဲ့အဲဇက်နာပြတာဒီနေ့တော့တာမစားတော့ဘူးအမေတဲ့ရွာထိတ်မှာဘာပွဲလဲမသိဘူးထမင်းကျွေးมาတယ်ဟုတ်လားတာဒါဆိုအမေလည်းလက်ခဲဥမပါအမေလည်းလက်ခဲဥမပါတဲ့အမေမှာကိုဝင်ကြီးနဲ့မို့ဝဝလင်းလင်းမစားရတာကြာလာပြီအမေကကိစ္စမရှိပေမဲ့ဗိတ်သေးကကလေးအစင်ပြေစီချင်းတဲ့ဒါဆိုသားတို့အတူတူသွားစားကြမယ်နော်ထင်းကောင်းတွေမစားရတာကြာလာပြီကြက်သားတွေဝက်သားတွေကျွေးမယ်ထင်ပါရဲ့နေမပူပင်သွားကြစို့အမေတဲ့အမန်တကယ့်ကိုဗျာတကယ့်ကိုဟိုကမျက်ရည်တွေချူပြနေလိုက်တာမျက်ရည်တွေချူပြနေလိုက်တာတကယ့်ကိုတကယ့်ကိုဝိုင်းအမဆက်ဝိတ္ထုရေတိတ်ကောင်းတာကြလားအဲ့ဒီနီပိန်းနေရကြလားတိတ်ဝိတ္ထုရေကောင်းတာခင်ဗျဝိတ္ထုရေတိတ်ကောင်းတာဝိတ္ထုရေကောင်းတာဟိုဂျင်းထဲတာတိတ်ကောင်းတာပေါ့ဗျာအမဒီသားလေးမြတ်ဖက်လိုက်ရင်တော့အမလေးဝမ်းနေစရာလေးပေါ့ဗျာကြလားအမေသားအကြောင်းသွားတော့မယ်နော်ဆိုတယ်ကျွန်တော်တို့နိုင်ငံမှာကအကုန်ကြောင်းနေအဆောင်ွက်ပြေလို့ပြီးပြီအကြောင်းနေအဆောင်ွက်ပြေလို့ပြီးတာမှဆယ်တန်းကလည်းပြီးပြီကြလားမူလာတန်းလည်းပြီးပြီအလဲတန်းကလည်းပြီးပြီအခါဖုန်ကြီးစာမွေးဝဲတွေတောင်ပြီးနေပြီရဟန်းတန်ဃာတို့ရေစာမွေးဝဲတွေတောင်မှပြီးလို့မဟုတ်ခုဒီကြံကမနစ်ပြန်အကျိုးနေအဲ့လိုကာလာကြီးမှာကံဘလူကနောက်ဆုံးနေ့မနစ်စာဆိုပြီးမင်းတင်ဆိုတဲ့ကောင်ကစောက်ရှိမရှိရေးတယ်ဗျာကြလားအမေသားကြောင်းသွားတော့မယ်နော်တဲ့အဲစောက်ယူတွေကတော့ယုံတာပေါ့ဗျာစောက်ယူတွေကတော့ငပိန်းတွေကတော့ယုံတာပေါ့သားကြောင်းသွားတော့မယ်နော်ဆိုတော့ကြောင်းဟပိတ်ထားပြီလေဘယ်ကြောင်းကိုသွားမှာရောမွတ်ကြောင်းသွားမလို့လားခရစ်ကြောင်းသွားမလို့လားကြလားဒါဆိုအမေလည်းတမင်းဟိုတမင်းကျွေးมาတယ်ဟုတ်လားတဲ့ဒါဆိုအမေလည်းလက်ခဲ့ပါဦးမယ်တဲ့အမေမှာကိုဝင်ကြီးနဲ့မောဝလင်းလေမစားရတာကြာလာပြီငတ်ပြတ်နေတာသိလားမိမှာကိုဝင်ကြီးနဲ့မောကိုဝင်ကြီးနဲ့လှုပ်ပြီးကြလားကိုဝင်ကြီးနဲ့ဗရက်တရတော်ထဲမှာလှုပ်ထားခဲ့ပုံပေါ်တယ်သိလားဗရက်တရတော်ထဲမှာဒါမှမဟုတ်လေသူကဗရက်တရမရင်းကျင်တာအများကြီးတို့တို့တက်မရောတော့မရင်းတက်မရောတို့ဘာလို့ပြောနေတာတကယ်တော့ PDF ကမရင်းတက်မရော PDF ကမရင်းစစ်ခွေးတွေမရင်းစစ်ခွေးတွေမတိန်ကောင်နေဒီကောင်မတိန်ကောင်နေဓမြတွေဓမြတွေကလှုပ်ပြီးထမင်းဝဝကျွေးပုံမပေါ်ဘူးတိလားထမင်းဝဝကျွေးပုံမပေါ်ဘူးဒါမှမဟုတ်လဲမင်းတင်ကမင်းတင်များတွားချထားလားတော့ပြောတယ်ဘူးတိလားမင်းတင်ကတွားပြီးတွေ့ထားပုံပေါ်တယ်တိလားအဲ့ဒါအမေမှာကိုဝင်ကြီးနေမဝဝလင်းလင်းမစားရတာကြာလာပြီတဲ့အမေကကိစ္စမရှိပေမဲ့ဗိတ်ထဲကကလေးအစင်ပြေစေခြင်းတဲ့ဒါဆိုသားတို့အတူတူတွားကြမယ်နော်တဲ့ဟင်းကောင်းတွေမစားရတာကြာလာပြီတဲ့စက်သားတွေဝက်သားတွေကျွေးမယ်ထင်ပါရဲ့တဲ့တော်ကြမြာမဝင်းကားကြီးကျွေးလိုက်တာတကယ်တမ်းပြောလို့ကျက်သားတွေဝက်သားတွေမကျွေးဘဲနဲ့ဟိုကမဝင်းကားကြီးကျွေးလက်လိုက်တာမဝင်းကားကြီးကျွေးလက်လိုက်တော့ငယုတ်တီးကလည်းဆက်ငယုတ်တီးကလည်းငယုတ်တီးဆက်ဆက်နေသွားတွေ့တာပေါ့ဗျာမဝင်းကားကြီးကျွေးလိုက်တာဟိုကသူတို့ကစားချင်တဲ့ကျက်သားတွေဝက်သားတွေစားချင်လို့သွားလိုက်တာသွားလိုက်တာဟောမှာဟိုရောက်တော့ငယုတ်တီးတော့ငယုတ်တီးတော့2000လောက်2000 3000လောက်နေထည့်ကျွေးခံလိုက်ရတော့အကုန်လုံးမဝင်းကားကြီးဖြစ်ကုန်တာပေါ့ဗျာမဝင်းကားကြီးလည်းမစားနိုင်တော့ဘူးပေါ့မစားနိုင်တော့ဘူးပေါ့ဒါကမင်းတင်ဆိုတဲ့လူကနေပြီးရဲ့ဒါကလှုပ်ထားတဲ့ဟာပေါ့ဗျာဒါကျွန်တော်တွေ့တာလေးတွေပေါ့ဗျာဒါကမင်းနေပြီးတခါမောင်မောင်အေးဆိုတဲ့ကဒုံမောင်မောင်အေးဆိုတဲ့ကဒုံကိုလည်းတွေ့သေးတယ်ဗျာဒါက Telegram မှာတွေ့တာလေးတွေကိုကျွန်တော်ကဒါတွေ့တာလေးတွေသူတို့ဗရက်တွေဘလောက်သူတို့ရဲ့ခွက်ခေါက်တွေဘလောက်ပြောနေသလဲဆိုတာကိုသိအောင်လို့ပြောတာတကယ်တမ်းပြောတယ်ဒါမင်းနေလို့ဆိုရင်ပြောနေတာပြောနေတာတကယ်တမ်းပြောနံပါတ်1ကတော့တို့ကတက်မတော်ကိုပြုတ်ခွဲစေခြင်းနဲ့တက်မတော်ကိုကဘာကြီးကနေအကျန်းဖက်လို့မြင်စေခြင်းနဲ့မြင်စေခြင်းနဲ့အဲ့ဒါကိုတို့ကဒါမျိုးကွက်ရသွားတော့တိတ်ပြောတာတကယ်တမ်းပြောနော်အယမ်းပြောတာမင်းတင်တို့ပြောနေတာပေါ့ခုနထွန်းအောင်ကျော်တို့ပြောနေတယ်ပန်ဆယ်လိုတို့ပြောနေတယ်ကြစ်ကြီးတို့ပြောနေတယ်အကုန်လုံးကကြလားပထွေးတို့ပြောနေကြတာတကယ်တမ်းပြောပြောနေကြတော်လုံးပြောနေတာတကယ်တမ်းပြောဒီမှာမောင်မောင်အေးဆိုရင်လည်းဘလော့ပြောမောင်မောင်အေးတို့ကတော့ဒါထားမောင်မောင်အေးကတော့ NLD လက်ထက်မှာရဲ့စားသူကဒီကောင်က NLD 5နှစ်တာကာလမှာတတိဖြစ်လာတဲ့လူတွေစိတ်ကားသမားတွေကိုပတ်စံတွေဝေပေးတာဝေပေးတာ ONC ရဲ့ပတ်စံတွေနဲ့နောက်ကဒီအမေရိကန်နိုင်ငံကနေပေးထားတဲ့ပတ်စံတွေကဘုံဘောလို့ရတာဟောဘုံဘောလို့ရတာဒီကောင်ကပတ်စံတွေကိုကြက်လာပတ်စံတွေကို NLD ဒီဝေးကာလမှာဝေပေးခဲ့တဲ့ဟာတွေခင်ဗျားတို့မြင်ပါပဲ
အဲ့အဲ့မှာဒီမောင်မောင်ကြီးကဗာရေးထားတယ်လဲဆိုတော့ဒီမှာမောင်မောင်ကြီးရဲ့လူခံတာပေါ့ဗျာမောင်မောင်ကြီးလူခံထားတာလေးကိုဗာရေးထားလဲဆိုတော့ကန့်ဘလူအတွဲတက်နေတလောက်တဲ့ထောက်ဖို့နေရင်းတဲ့ကန့်ဘလူတောက်ထောက်ဖို့ထောက်ဖို့နေရင်းတဲ့တခြားကူညီခြင်းတဲ့သူများရှိရင်လဲကူညီလို့ရအောင် NUG ပေးကိုမျှဝေပေးလိုက်ပါတယ်တဲ့မျှဝေခြင်းဖြင့်ကူညီနိုင်ပါတယ်တဲ့ဗျာဒီမှာ NUG ပေးNUG ပေးကဲခင်ဗျာကျွန်တော်လည်းတစ်ဆင့်မျှဝေလိုက်ပါရစေဗျာကဲဒီမှာတစ်ဆင့်မျှဝေပေးလိုက်ပါရစေဒီမှာမောင်မောင်အေးခြေထားတဲ့ဟာကိုကျွန်တော်တစ်ဆင့်မျှဝေလိုက်ပါရစေဒါကမောင်မောင်အေးကဘယ်လောက်ထိပြောနေသလဲဆိုတာကိုမြင်အောင်ကြည့်ဖို့ဒါကဒါ NUG က NUG ကလည်းပြောတယ်လေတကယ်ပြောရင်တော့ NUG ကောင်တွေအကုန်ပြောနေတာတကယ်ပြောရင်တော့အမှန်ပြည်သူလူတို့ရှင်မှာတော့သူတို့ကစိတ်မကောင်းတယ်လို့ပြောမှာတကယ်တမ်းပြောရင်တော့သူတို့ကအဲ့ဒီအကွက်ကိုလိုချင်းနေတာအဲ့ဒါမှသူတို့ကပတ်သက်များများရမှာလေပြည်သူကနာမပဲလှူနိုင်တော့မှာကွာဟာငါတို့ကတော့လှူမရတော့မှာလှူမရတော့မှာငါတို့မလှူရင်ငါတို့ရှုံးတော့မှာငါတို့ရှုံးတော့မှာမရှုံးအောင်ငါတို့လှူအောင်မှာလှူအောင်မှာလှူအောင်မှာဆိုပြီးအိတ်ထဲကပတ်သက်နေထွက်လာမှာအိတ်ထဲကပတ်သက်နေထွက်လာမှာအခုကအပိတ်အိတ်ထဲကနေပတ်သက်နေထွက်လာအောင်လက်ဝါးချင်းရိုက်တာတက်မတော်နေလက်ဝါးချင်းရိုက်ပြီးချတဲ့ကတကယ်ပြောရင်တော့လက်ဝါးချင်းရိုက်ပြီးရင်ဒလော်တွေလောက်တာပါဗျာလောက်တော့ခုဒါ NUG ပေးကဲဟောပါတေးရတဲ့လူကတေးဟိုတေးရတဲ့လူကအတွင်းထဲကိုရောက်တော့မရောက်သေးဘူးတင်နေကြလားဟိုတေးရတဲ့လူကမြေကြီးတဲ့တောင်မရောက်သေးဘူးမြေကြီးတဲ့တောင်မရောက်ဘူးဒီကလူကန်ခွက်ခေါက်တဲ့လူတွေကကျွန်တော်တွေ့ရတာ50ယောက်လောက်ရှိနေတွေ့နေတာ50ယောက်လောက်ရှိနေခွက်ခေါက်တဲ့ကောင်တွေကကန့်ဘလူတွေ့ပါကန့်ဘလူတွေ့ပါဟိုတုန်းကလည်းပဲဗါတဲ့ဟိုဗါရန်ကုန်မြို့မှာရန်ကုန်မြို့မှာတိတ်ပေါ်နေခုံချာတုန်းကလည်းအာအဲ့ PDF လေးတွေတွေ့ပါ PDF လေးတွေတွေ့ပါဘယ်နေရာမှာဖြစ်ဖြစ်ကြလားဗရက်တွေများများသေပြီဆိုလို့ရှိရင်ဒီကောင်တွေအလူခံလို့ကောင်းပြီတိလားအလူခံလို့ကောင်းပြီအဲ့ဒါကြောင့်မလို့မောင်မောင်အေးကမောင်မောင်အေးကဒါတကယ်ကိုဒါမောင်မောင်အေးဆိုတာဘယ်လိုလူလဲဆိုတာအမကျွန်တော်တို့ခင်ဗျားတို့မသိသေးဘူးဆိုရင်တော့ခင်ဗျားတို့နိုင်ငံရေးထဲမဝင်တာကောင်းတယ်မောင်မောင်အေးဘယ်လိုလူလဲဆိုတာသိဖို့တော့ကောင်းတယ်မောင်မောင်အေးကရုံတရုတ်ဆက်တရုတ်ဆက်ကရုံမောင်မောင်အေးကရုံအခုတော့ဘယ်ဒါသူတို့အရင်ပြေးတာနော်ဒီရောကောင်တွေကမသိဘူးဘယ်တော့မှမသိဘူးအလူခံတဲ့ကောင်ကမသိဘူးဒီမှာမြောက်ပေးနေတဲ့ကောင်တွေကမသိဘူးဘယ်တော့မှမသိဘူးဒီကောင်တွေကဒီကောင်တွေကအသေးမခံဘူးအသေးမခံဘူးဟိုအသေးမဲ့ကောင်တွေကိုဒါသူကပတ်စံပေးတာအသေးမဲ့ကောင်တွေမင်းတို့ကအသေးရဲတဲ့ကောင်တွေချဟိုကောင်တွေလည်းဟာတကယ်ကိုအယိုးလေးချကျူးလိုက်တယ်ဆိုလို့ရှိရင်ငါတို့ကအသေးရဲလို့ချတာကွာငါတို့ကအသေးရဲလို့ဖို့မင်းတို့မြမတက်မတော်ငါတို့ကရှင်တိုက်နေတာကွာအဲမင်းတို့ကောင်တွေရှင်းအောင်မယ်ငါတို့ကနိုင်နေပြီနိုင်ကိုနိုင်ရမည်နိုင်နေပြီဆိုပြီးမြောက်ပေးတာမြောက်ပေးတာအဲ့ဒါမျိုးမြောက်ပေးဟိုကောင်တွေလည်းဂွေးတက်အောင်ကတာဂွေးတက်အောင်ကတာဂွေးတက်အောင်ကတော့တေတာပေါ့ဗျာတေတော့ဘာဖြစ်လဲတေတော့အဲ့ကောင်တွေကအလူခံစားလို့ကောင်းတာပေါ့အလူခံစားလို့ကောင်းတာပေါ့မောင်မောင်အေးတို့ကဒါအလူခံစားနေပြီခုကဘာမှာရှိနေတဲ့အော်ကျဲအော်ကျဲပြောနေတဲ့ကောင်တွေမှတပြားအကုန်အလူခံစားကုန်ပြီကုန်လုံးအလူခံစားနေပြီပြီးသူတို့အိတ်ထဲထဲကြသူတို့အိတ်ထဲထဲကြဒါပဲ PDF ကလေးတွေတီးကြတော့မင်းတို့ကိုတကယ်တမ်းပြောရင်တော့ငါတို့ကမင်းတို့ရဲ့မိတ်ကောင်းဆွေကောင်းတွေငါတို့ကမင်းတို့ကိုမသေးသေးခြင်းဘူးမသေးသေးခြင်းဘူးသို့တော်လည်းပြောလို့မရလို့တေတာကတော့မတတ်နိုင်ဘူးမင်းတို့ကိုမြောက်ပေးနေတဲ့လူတွေကမင်းတို့ရဲ့ရန်သူအစ်စ်တွေမင်းတို့ရဲ့ရန်သူအစ်စ်တွေမင်းတို့နဲ့ငါတို့နဲ့ငါတို့ကမင်းတို့နဲ့တသားတည်းရှိပါတယ်ဆိုပြီးရင်မင်းတို့လမ်းမနေတာကြီးကိုမြောက်ပေးနေတဲ့ကောင်တွေမင်းတို့တေသွင်းတဲ့ကိုပို့ပေးနေတဲ့ကောင်တွေကမင်းတို့ရဲ့ရန်သူအစ်စ်တွေရန်သူအစ်စ်တွေတကယ်တမ်းပြောတကယ်ရန်သူအစ်စ်ကမင်းတို့ကိုမြောက်ပေးနေတဲ့လူတွေမင်းတို့ကိုငိုပြနေတဲ့လူတွေကြလားမင်းတို့တေတိုင်းတေတိုင်းငိုပြနေတဲ့လူတွေမင်းတို့တေတိုင်းတေတိုင်းပရိုဖိုင်အနေအောင်နေချိန်နေတဲ့လူတွေအဲ့ဒီလူတွေကမင်းတို့ရဲ့ရန်သူအစ်စ်တွေရန်သူအစ်စ်တွေမင်းတို့ကိုလမ်းမတွေကိုပို့ပေးနေတာလမ်းမတွေကိုမင်းတို့ကိုရိတ်သွင်းနေတာရိတ်သွင်းနေတာပြီးရင်မင်းတို့လည်းတေသွားရောအသူတို့ကလူခံစားနေတာဒါမြင့်မြင့်လေးတွေ့ပဲမြင့်မြင့်လေးတွေ့ပဲဒါတကယ်တမ်းပြောရင်တော့ကန့်ဘလူမျိုးနဲ့တွေ့တတ်နိုင်သလားတဲ့ထောက်ဖို့နေရင်တခြားကူညီခြင်းတဲ့သူများရှိရင်လည်းကူညီလို့ရအောင် NUG ပေးဖို့မျှဝေပေးလိုက်ပါကဲ NUG ပေးတဲ့ကိုပတ်စံထည့်လိုက်ပါပြီတဲ့ NUG ပေးတဲ့ကိုခင်ဗျားတို့ကငွေလှူလိုက်ပါပြီတဲ့ပြည်သူလူထုကငွေလှူလိုက်ပါပြီတဲ့ခင်ဗျားတို့ PDF တီစီကိုတက်ပြားမရောက်ဘူးခင်ဗျားတို့ PDF တီစီကိုနှစ်ပြားမရောက်ဘူးလက်နဲ့တစ်လက်မရောက်ဘူးလက်နဲ့တစ်လက်မရောက်ဘူးမရောက်ဘူးဆိုတာလည်းခင်ဗျားတို့ကိုယ်တိုင်လည်းသိတယ်ကျွန်တော်တို့ကို PDF တီကိုယ်တိုင်ကလာပြောနေတဲ့ PDF တီလည်းရှိတယ်ရှိတယ်ကိုယ်နေရ PDF တီအခုဒါတချို့လင်းဝင်နေတဲ့ PDF တီရှိတယ်အလင်းဝင်နေတဲ့ PDF တီတချို့လာဆက်သွယ်တာတွေရှိတယ်သူတို့ကိုယ်တိုင်ကပြောနေပြီခင်ဗျားတို့ကိုမြောက်ပေးနေတဲ့ဒါတကယ်တမ်းပြောရင်တော့မင်းတို့အခုအတိမရသေးတဲ့ PDF တီခင်ဗျားတို့နားလည်ဖို့ကောင်းပြီအချစ်ချင်းကအန်ယူဂျီပြီးတဲ့ကိုထည့်ခိုင်းတာတော့အန်ယူဂျီပြီးတဲ့ကိုဓာတ်ရိုက်ထည့်ခိုင်းတာဓာတ်ရိုက်ထည့်ခိုင်းတာအန်ယူဂျီပြီးတဲ့ကိုဓာတ်ရိုက်ထည့်လိုက်တဲ့အလူငွေတွေကဘယ်ဟိုရောက်မလဲ
别个要么来，俺刘姐刚来给我捧场嘛，不，功劳，给我办菜楼都捧场了呗，这些表演，别讲地下水路呀嘞，别讲八表路呀嘞，别讲八表路呀嘞，不都嘛表路表，我阿拉讲么路，提供你快靠点表嘞，不会说他好表的，干么路啊，不是机哇，不会啊，快靠点也表嘞，不会，快靠点也表不会，阿拉么路，这个人表演呢，得讲我当么多难得讲的，最顺得讲的，把一路比大家。大家看不到三哪边了三哪边了都懒得见嘛得见嘛都懒得见来不及对孙的见来不及对孙要老爷对孙嘛这个表呢就那老爷你妈有牙深了你帮我牙你起起里面你帮我牙你起汤你起起里面就那老爷有牙的见大家把都懒得见嘛来不把对孙的见嘛看不到妙病的来说了礼物了这不报价贵的要干不得呢你妈干不留可以对起但也没对手臂你妈干不了科研，对，带人家对，科研路库底下那边，库达路看的咯，路看的，路看的，科研库库达，门里啊那啥边进来，库达的那三年，门里啊三年，三年那啊那啥边，那才东拉上来，东拉上来，干不了没有那嘛心里的，带人的我，俺有几个不老路子来路，就那路没没，就那路没没，他妈庙边的路的，科研路没。看伢路，哎，路不如平清的路嘞，路不如平那样子的清他的路嘞。看伢路，安尼有几个，哎，路没有毛毛一样的，毛毛一样的，叫伢比了后边，安尼有几别手比路看嘞，干不路大爷伢的手比，安尼有几个路看嘞，安尼有几个不老提表你的来说啥个，就那话弟弟的路，今天差表了，差表了，安尼有几别手比，你路刚的破呢，啊，刚的破比路看差路看嘞，没你也别对的呀，没你也别对的。阿杜瓦阿杜瓦怎么比的阿杜瓦怎么比的呀就那罗西嘛路地来说拍完拍完一趟来说你知道吗呀路地这样我们大伯在哪里路就那表情来讲了拍完一趟来说你知道吗第二里年年里头上好地的里这个人表情了哭啊呀这个好吗这个路地也对出你了对出你了路地个这个人表情了都是见你比你容易我还是见比你的钱提供你话片你的情况，马路他路看马片没手臂，他干不路带一面对手臂，安尼有几安那边，安尼有几被困那边，怎么样路第二溜，第高溜，第高溜，怎么样路，话片那边毛毛一是嘛，多有这边毛毛一，毛毛一 Facebook 搞么事的，毛毛一 Facebook 搞么事的，安尼有几被叫伢他的，安尼有几个 WhatsApp 来事的，安尼有几个 WhatsApp 来事的，多几家。多几家不老表你的来说的，不老表你的来说的，阿拉讲不表的，干不留钱对嘛？是代言面对手臂，干不留钱对嘛？代言面对手臂，俺的有几样的比，哎，代言的我，就那路上几门，东拉上几门，东拉上几门，可的可不是几样嘛？对了，给咱的白的比，俺的有几样的比，干不留钱对是代言面对手臂，路看呢，路看呢，没你啥比，路看呢，东拉上几门。东拉对干不路庙内嘛是你的，代言的是俺那边八家呀么嘞，八家呀么嘞，搿家是少几了后边，少几了我，哎少几了嘛，爸妈没背有存呐，哎讲你表里了，对家位一路了对来着，这表里啊对家位，那才便宜啊嘛，哎老苏来表来，对我们嘞，对我们嘞，啊阿拉没有对，你讲你啊高米，有俺妈对没，啊美利坚我对没，伊有我对没，对比你讲你啊超便宜的要有没？哎，别人都说一天要拆呗，阿拉呗，没大伯子的，没大伯子的，俺有几说啦，没大伯子，俺有几说啦，没大伯子 ，BDM 没大伯子不呗 ，BDM 没大伯子 ，BDM 没大伯子 ，BDM 没大的，明明对的，你讲的，路看路高的，今朝都比多的，对，那就讲的啊，不要不要不要，都说俺路看啥路没有，路看啥路没有，把将来都没他的路的在哪里，都没他，他们都没他的路的，都没他的路的，对应啊说，都啊。老表，我们来边啊，路看啥路呀？了不？给他按刘姐那边，沿表里来出来讲，表啦讲，我就那话，对对你的话，跑表对对你的话，快靠的表来讲，按刘姐快靠的老表里来出来个，他进来，他路看破的来出来，他表啦，我都说，他的后边边，要旁边是的嘞，啊，半山路啊嘞，半山路啊嘞的嘛。半山路啊，那边路看那边，对嘛？蘑菇的，他把我泥拉啊，不也泥菇的？多兰也是拿些草布拉瓦的，多兰也是拿些草布拉瓦的。
ရွှေချိန်တဲ့တကြက်သားကျော်တဲ့မိုးကုတ်တဘာဝနီလာစနစ်ယတီကျော်တဲ့စနစ်ယတီကျော်ပါတော့ကျန်ဒါရီမတည်တည်ဘူးပြပါတော့ဒါရီကဘာပါဝင်มาလဲဆိုပြီးဒီမှာရေးထားတယ်ကြလားစတိကဲလာပါတော့ဒေါ်လာရေးတွေတဲ့ US ဒေါ်လာတဲ့9000ရချင်ပါတယ်ရှင်တဲ့ဒေါ်လာရေးတွေ US ဒေါ်လာ9000ရချင်ပါတယ်ရှင်တဲ့ဒါကတော့ခွက်ခေါက်ပြင်းမာကြီးခွက်ခေါက်ပြင်းမာကြီးပန်ဆယ်လိုကနေပြီးရင်ဒါအခုကန့်ဘလူးကိစ္စကန့်ဘလူးကိစ္စကိုပထမဆုံးဝန်ထဲအကြောင်းကိုပြတယ်မင်းအကြောင်းကိုပြတယ်ပြီးရင်သူကအလူခံတဲ့ဒီဟာရောဒီပို့ကိုတင်တယ်တိလားဒီပို့ကိုတင်တယ်သူကပထမရှေ့မှာတော့ဝန်ထဲအကြောင်းကိုပြတယ်နောက်ကနေပြီးရင်ဒီကြလားဒီဟိုမိုးကုတ်သဘာဝနီလာဘရစ်ကိုတဲ့ကြလားဒေါ်လာ9000ရချင်ပါတယ်ဆိုပြီးရင်အလူခံစားတာကိုတကယ်တော့ပြောရင်တော့ဒါခွက်ခေါက်တာကိုတကယ်တော့ပြောရင်တော့ခွက်ခေါက်တာဒါလေးတွေလည်းမြင်အောင်ကြည့်ကြပါဗျာဒါလေးတွေလည်းမြင်အောင်ကြည့်ကြပါမင်းတင်ကိစ္စတော့ပြောပြီးပန်းဆဲလို့ကျွန်တော်ပန်ဆယ်လူကရေးထားလိုက်တယ်ကြလားပြည်သူကိုလူသားတိုင်းလုပ်တဲ့ပုံတွေအယက်သားပြည်သူတွေရဲ့နေရာတွေကိုဘုံကျဲတာတွေစကားဆအတွက်တော့ပြည်သူဟာရန်သူပဲတဲ့ပြည်သက်လျာတဲ့တွေးတစစ်ချင်းစီတိုင်းကိုတဲ့အချီးနှီးမဖြစ်ဖို့နာကျင်လဲတန်မာနေကြရမယ်တဲ့ဒါပန်ဆယ်လူရေးတာပေါ့အဲ့ရရေးပြီးခုနဘရစ်ကြော်ညာကိုထည့်တာဘရစ်ကြော်ညာကိုထည့်တာစကားဆအတွက်တော့ပြည်သူဟာရန်သူပဲတဲ့ဒါလေးကတော့ तू ကဂျင်းထက်လိုက်တာပေါ့ဗျာဂျင်းထက်လိုက်ပြီးတော့ပေးဆက်လိုက်ရတဲ့သွေးတစ်စစ်ချင်းစီတိုင်းကိုတဲ့အချီးနှီးမဖြစ်ဖို့တဲ့ तू ကတည်သွားတဲ့သွေးတစ်စစ်ကို तू ကအသုံးချတာအချီးနှီးမဖြစ်ဖို့တဲ့ဘလောက်တော်လဲဆိုတာကြာလူရဲ့သွေးနဲ့ PDF တွေရဲ့သွေးနဲ့ကြလားဟိုနာကျင်လဲတန်မာနေကြရမယ်ဆိုတာနာကျင်လဲပဲတန်မာနေကြရမယ်ဆိုတာအဲ့သွေးတွေကိုတောက်မှာနာကျင်လဲပဲအဲ့ PDF သွေးကိုတောက်တာတကယ် PDF သွေးကိုတောက် PDF သွေးကိုစားပြီးရင်ကြီးပွားတဲ့တကယ်တမ်းပြောရင်တော့ဘလူးမတွေပဲတကယ်တော့ပြောရင်တော့လူသားစားဘလူးမတွေ PDF သားစားတဲ့ဘလူးမတွေ PDF သားစားတဲ့ဘလူးမတွေကကြလားပေးဆက်လိုက်ရတဲ့သွေးတစ်စစ်ချင်းစီတိုင်းကိုတဲ့အချီးနှီးမဖြစ်ဖို့တဲ့ तू ကအသုံးချတဲ့တယ်ကြလားအသုံးချတဲ့တယ် PDF တည်းရဲ့သွေးကိုအသုံးချတဲ့တယ်ဒါပေမဲ့လို့စောက်ပိန်းနေညီပိန်းနေရတာအသုံးမချတဲ့ဘူးတိလားတေးတာတေးသွားတယ်တေးတာတေးသွားတယ်ကြလားတေးတာတေးသွားတယ်သူတို့ရဲ့သွေးကိုအသုံးမချတဲ့ဘူး PDF တည်းရဲ့သွေးကိုအသုံးချတာတော့ပန်ဆယ်လိုပဲတည်သွားတယ်ကြလားဒီမှာပေးဆက်လိုက်ရတဲ့သွေးတစ်ချင်းစီတိုင်းကိုအချီးနှီးမဖြစ်ဘူးပန်ဆယ်လူကအချီးနှီးမဖြစ်ဘူး तू အမျက်တည်ကြီးပဲအမျက်တည်ကြီးပဲဟောဒီကံအလဟတာဖြစ်တာအဲ့ PDF တွေနဲ့စော်ပိန်းနေရတော့အဲ့ပေးဆက်လိုက်ရတဲ့သွေးတစ်ချင်းတိုင်းကအလကားပဲတဲတဲ့ရည်သွင်းပဲတဲတဲ့ရည်သွင်းပဲတော်လိုင်းရေးလည်းမအောင်ဘူးတော်လိုင်းရေးလည်းမအောင်ဘူးဘွားတွေလည်းပေးဆက်လိုက်ရတယ်ကြလားအိမ်တွေလည်းပေးဆက်လိုက်ရတယ်ကြီးဝါတွေလည်းပေးဆက်လိုက်ရတယ်ကြလားအကုန်ပေးဆက်လိုက်ရပြီအလကားအချီးနှီးဖြစ်သွားတာပန်ဆယ်လိုတို့ NUG ကခွက်ခေါက်တရားတော့ပေးဆက်လဲရတဲ့သွေးတစ်စစ်ချင်းစီတိုင်းကိုတဲ့အချီးနှီးမဖြစ်ဘူးအချီးနှီးမဖြစ်ဘူးကြလားနာကျင်လဲတန်မာနေကြရမယ်တဲ့ကဲဗျာခင်ဗျားတို့ဒါတန်ဝေကယူဖို့ကောင်းတယ်သူများတွေကတကယ်တမ်းပြောရင်တော့အဲ့လိုမျိုးအတုပကိုလည်းပဲတေသွားတဲ့အတုပကိုလည်းပဲလှုပ်ရှားတတ်တယ်တေသွားတဲ့သွေးတစ်စစ်ချင်းစီတိုင်းကိုလည်းပဲအကျိုးရှိအောင်အသုံးချတတ်တယ်အကျိုးရှိအောင်အသုံးချတတ်တယ်အဲ့ဒါခွက်ခေါက်တရားအလို့ခွက်ခေါက်တရဲ့အလုပ်ပြပဟာမြောက်ပေးနေတဲ့လူတွေရဲ့အလုပ်သူတို့က PDF တရဲ့သွေးနေတကယ်တမ်းပြောရင်တော့ဟိုသူတို့ပြောနေတယ်ဟာမင်းတို့ရဲ့လေချောင်းစင်းနေငါတို့ကခြေဆင်းမယ်လို့ဘာလို့ကတကယ်တမ်းပြောရင်တော့ PDF တရဲ့လေချောင်းသွေးကိုခြေဆင်းနေတာကအဲ့ဒီ NUG နဲ့ခွက်ခေါက်ဘီမာကြီးပန်ဆယ်လူတို့ခုနကမောင်မောင်အေးတို့မင်းတင်တို့ထွန်းအောင်ကျော်တို့အများကြီးပါဗျာပြောရမယ့်လူတွေအများကြီးပဲတကယ်ပြောရင်တော့ဒီလိုကောင်တွေက PDF တရဲ့လေချောင်းသွေးနေခြေဆင်းနေတဲ့ကောင်တွေPDF တည်းရဲ့လေချောင်းသွေးနဲ့ခြေဆင်းနေတဲ့ကောင်ဒါတွေကိုမြင်အောင်ကြည့်ကြပါဗျာဒါကျွန်တော်ကလကားပြောနေမှမဟုတ်နော်သူတို့ရေးတဲ့အားတွေကိုကြည့်ပြောနေတာကျွန်တော်သူတို့ရေးတဲ့အားတွေကိုကြည့်ပြောဒါပန်ဆယ်လိုရေးထားတဲ့အားတွေကိုကျွန်တော်ကဒီမှာဒါဒီ Telegram ဒီနေ့ Telegram ကြည့်ရင်းနေဒါတွေ့တာလေးတွေပေါ့ဗျာတွေ့တာလေးတွေပေါ့မောင်ကြီးကလည်းဒါတွေကိုလူခံတယ်လူခံစားတာပေါ့တကယ်ပြောရင်တော့အဲဒီလောက်ပါပဲကျွန်တော်ပြောချင်တာတော့ကျွန်တော်ပြောချင်တာတော့ဗျာတကယ်တမ်းပြောရင်တော့ဟိုခွက်ခေါက်တရအခုတကယ်သူတို့မဝင်းငါဘယ်နှပွဲတို့ညာပွဲတို့ဘာတို့အာရင်တော့ကတော့ကြာတွန်းလဲဘယ်နှစည်းတို့အာဖောကားနေတို့အခုဖောကားနေများတို့တွဲကားနေလောအောင်မဲ့ဆိုတဲ့မိန်းမတွေအခုကြာတော့ပြည်သူလူထု9000ကျော်တည်တော့ကတော့သူတို့အေးစေးစေးဘယ်နှပွဲအော်နေပြီသူတို့ PDF တွေတည်တဲ့ခါမှာအဲ့ဒါကမော်တာဘာကြောင့်မော်တာလဲခုနပြောတဲ့အချင်းဤဖြစ်လို့အချင်းဤပဲဒီကျွန်တော်တို့ပြည်သူတွေတည်သွားတာသူတို့လှုပ်ရှားလို့မရဘူးလေလှုပ်ရှားလို့မရဘူး
လှုပ်ရှားလို့မရဘူးဒါကပန်ဆယ်လိုပြောပန်ဆယ်လိုတို့ကသူကခုပေးဆက်လိုက်ရတဲ့သွေးတစ်စက်ချင်းသွေးတစ်စက်စီတိုင်းကိုအချင်းကြီးမဖြစ်စေပဲဆိုတဲ့စကားအတိတ်ပဲရှိတယ်အတိတ်ပဲရှိတယ်တကယ်တမ်းပြောအချင်းကြီးမဖြစ်စေပဲဆိုတာကကျွန်တော်တို့ပြည်သူလူထုတွေတည်သွားတဲ့ပေးဆက်လိုက်ရတဲ့သွေးတစ်စက်ချင်းစီတိုင်းကသူတို့ကသူတို့အတွက်ကဘာမှလှုပ်ရှားလို့မရဘူးအလူခံစားလို့လည်းမရဘူးဘာကြောင့်လဲသူတို့ငွေထားတဲ့လူတွေသူတို့ငွေထားတဲ့လူတွေကတတ်တာမို့လို့သူတို့ကလှုပ်ရှားလို့မရဘူးအချင်းကြီးပဲအဲ့ကြောင့်မလို့သူတို့ကမဟင်္ဂါဘယ်နှပွဲဘာဘယ်နှပွဲညာဘယ်နှပွဲဆိုပြီးပြောပြတာဒါပေမဲ့လို့သူတို့ငွေထားတဲ့လူတွေတည်လာကြတော့လှုပ်ရှားလို့ရတယ်လေလှုပ်ရှားလို့ရတယ်အဲ့ကြောင့်လှုပ်ရှားလို့ရတာဖြစ်တဲ့တွေသူတို့ကပေးဆက်လိုက်ရတဲ့သွေးတစ်စက်ချီသွေးတစ်စက်စီတိုင်းကိုအချင်းကြီးမဖြစ်เสียအောင်အချင်းကြီးမဖြစ်เสียအောင်အလကားအလဟတာဖြစ်မသွားเสียအောင်အလဟတာဖြစ်မသွားနောက်ဆုံးပိတ်တော့ဖလားတဲ့တော့ငွေပြရမယ်အောက်ထည်ဆုံးဖလားတဲ့မှာတော့ငွေပြရမယ်တော်လိုင်းကြီးတော်လိုင်းကြီးအောင်လာမအောင်လာသူစိတ်ဝင်စားဘူးတော်လိုင်းနံပါတ်1ကတော့ဟိုဘယ်လိုပြောလဲသူတို့ဖလားတဲ့ကိုငွေပြရမယ်နံပါတ်1ကတော့တက်မတော်ကြီးကိုပြည်သူလူထုကမုန်းသွားစေရမယ်ကဘာကြီးကနေအကျန်းဖစ်လို့မြင်သွားစေရမယ်ဒီလိုကြီးဝဲချစ်တင်နေလုံနေတာတကယ်တမ်းပြောတယ်ဒီလိုကြီးဝဲချစ်တင်နေလုံနေတာအဲဒါကြောင့်မလို့တကယ်တမ်းပြောနေတဲ့လူတွေကပြည်သူလူထုရဲ့တကယ်တမ်း PDF တွေရဲ့လက်ချောင်းသွေးနေခြေဆင်းနေတာ NUG PDF တွေရဲ့လက်ချောင်းသွေးကိုခြေဆင်းပြီးလှုပ်ရှားနေတာကအဲ့ခွက်ခေါက်ဘီယင်မတွေခွက်ခေါက်ဘီယင်မတွေဆိုတာကိုပြောကြရင်ပြောကြခြင်းနဲ့ပြောကြခြင်းနဲ့လည်းကျွန်တော်ညီကုန်းချုပ်တယ်အဲဒါကြောင့်မလို့နောက်ခုမတည်သေးတဲ့ PDF တွေမတည်သေးတဲ့ PDF တွေအမြင်မှန်မရသေးတဲ့ PDF တွေခင်ဗျားတို့အခုကျွန်တော်ပြခဲ့တဲ့ပန်ဆယ်လိုရဲ့ပို့တွေမင်းတင်ရဲ့ post တွေကြလားဒီထွန်းအောင်ကျော်ရဲ့ပို့တွေဒီလိုဟာမျိုးတွေကိုတောက်ဇော်ဝေဆိုးရဲ့ပို့တွေဒီလိုဟာမျိုးတွေကိုကြည့်ပြီးရင်ခင်ဗျားတို့တကယ်တမ်းပြောရင်တင်ငန်းသာယူတဲ့ဖို့ကောင်းတယ်တင်ငန်းသာယူတဲ့ဖို့ကောင်းတယ်ခင်ဗျားတို့ကိုမြောက်ပေးနေတဲ့လူတွေဟာခင်ဗျားတို့ကိုပရိုဖိုင်နေချိန်ပြီးဝမ်းနေနေတဲ့လူတွေဟာခင်ဗျားတို့ရဲ့အနည်းဆုံးရန်သူပါဆိုတာကိုကျွန်တော်ပြောရင်းနဲ့ကျွန်တော်ဒီကုန်းချုပ်တယ်ဗျာမနစ်ဖန်နေစပြီးကျွန်တော်နိုင်ငံရေးမပြောသေးဘူးတကြံလေးကိုမပြောသေးဘူးဗျာဘာသာရေးတော့ပြောရင်ပြောမယ်ဘာသာရေးလေးဘာသာရင်ကျင်းမှုလေးတော့ကျွန်တော်ပြောရင်ပြောမယ်ကဲဒီလောက်ပဲဗျာအားလုံးကျေးဇူးတင်ပါတယ်